ထိုင်းနိုင်ငံရဲ့နံပါတ်1ရောင်းအားအကောင်းဆုံး Boss မျက်နှာလေးပေါင်တာတဘာဝအတန်းရောင်းနဲ့တစ်ချက်ချင်းဖြစ်စီပြီးတိတ်တိတ်ငက်ငက်လေးနဲ့ကိုရီးယားမလေးလိုဝင်းမတောက်ပစေဖို့ Boss မျက်နှာလေးပေါင်တာအစ်စ်ငါတို့လည်းတစ်ခါမှလည်းဝင်ဝင်ပြီးခွဲတောက်ကောင်မတို့ဟိုကောင်မတို့ဆိုဆိုအားကစားလုပ်မယ်ဆိုပြီးထွက်သွားကြတယ်။ငါအရန်ဟောအံ့ဩနေခဲ့တာ။အခုတော့ဘယ်ဟုတ်မလဲဟာ။ तू आ तू မရင်ကမနဲ့ချိန်ထားလို့ဝရိယတွေကောင်းနေတာ။ငါနောက်ကနေလိုက်ချောင်းတော့မှသူတို့ပတ်ပေးမိတာဟာ။ငါဘောလုံးရဲ့လိုက်ကြတယ်။သူတို့ငါဘောလုံးရဲ့လိုက်ကြတာ။ဟောနေပါအောင်ကြော်ရဲ့။နေဟာတေချာလို့လာနေမြင်မားနေရလဲဖြစ်နိုင်တာပဲလေအခုကိစ္စရုံမို့ခတ်တယ်မဟုတ်ဘူးတင်စားငါအမြင်မားတာမဟုတ်ဘူးရင်နန်းဆိုတာတေချာတယ်ဟာဘူပြောပါနဲ့အောင်ကြော့ရဲ့ဒီလိုပြန်တွေးကြည့်ဟာရင်နန်းလဲငါလိုမျိုးကိုမြတ်သူစီကအကူကြီးတစ်ခုခုတောင်းစရာရှိလို့တောင်းတာလည်းဖြစ်နိုင်တာပဲလေမဟုတ်ဘူးလားကြော့ဟင်စိတ်ကိုအေးထားပါအောင်ဟာ ဖြစ်နိုင်ပါဦး။ငါစုံစမ်းပြပါမယ်။ဟာဒီကိစ္စကိုတဲ့ပဲရှင်းလိုက်တော့မှာ။ဟဲ့အဲ့လိုလုံးလို့ဖြစ်မလား။ငါတို့အားလုံးတိဆောက်ထားတဲ့တန်ရုံးစင်ကြီးအားလုံးနေထင်မြင်နေနဲ့ပြောင်းပြစ်လိုက်တော့မလို့လား။နေအထင်မှားမြင်မှားနေဘယ်လိုလုပ်မလဲ။ငါတေချာစုံစမ်းပြပါမယ်ဟာ။ငါ့ကိုစုံစမ်းပါ။နော်အဲ့ဒါပဲအဲ့တော့မိမစုံစမ်းပေးမယ်လို့လည်းပြောရတာပေါ့လည်းလည်းပြောတာမဟုတ်ပါဘူးမိမစုံစမ်းပေးမယ်လို့ပြောလိုက်ပြီးတော့တခုခုအကြောင်းပြလိုက်ပြီးပြီပေါ့ဟဲ့အဲ့ကိစ္စအဲ့လောက်မလွယ်ဘူးနော်သိကြတာပေါ့ကြော်မှုတယ်ဆိုရင်မိမအဲ့လိုလွယ်လွယ်လေးယုံတဲ့တဲ့မိမတော့မဟုတ်ဘူးသူ့ဟာသူလည်းစုံစမ်းအောင်ပါအဲ့တော့သူ့ဟာသူမစုံစမ်းခင်မှာငါအရင်ဥအောင်တော့ပြောလိုက်ရမှာဟာအဲ့လိုတော့ပဲဖြစ်မယ်အကုန်ရှုပ်ကုန်မှာပေါ့အော်နင်တို့နေထိုင်စီနေမို့လို့လေငါတော့ငါတို့စစ်ဆန်ရေးတော့ပြတ်သွားစေချင်အော်ဘာဆက်လုပ်ကြမှာလဲဘာမှဆက်လုပ်စရာမရှိပါဘူးဗျာအစရေကသူမသိအောင်ကျွန်တော်တို့ဖုံးကွယ်ပြီးနေကြတာပဲသူကျွန်တော်တို့ဘာမှလာမမေးမချင်းကျွန်တော်တို့ဆက်ပြီးဖုံးကွယ်နေအောင်ပါဒါပေမဲ့တခုတော့ရှိရပါဘောဗျာသူကျွန်တော်တို့ဒဲလာမေးခဲ့ရင်တော့ကျွန်တော်ကသူ့ကိုလက်လွတ်ပြီးတော့ပန်းကလေးနဲ့ပဲအတူတူနေမှာအဲ့တော့ခင်ဗျားတို့လည်းကျွန်တော်အကူအညီတောင်းပါတယ်ကျွန်တော်အကူအညီပါဒါလေးကိုစားကြည့်ရအောင်ပါတတတိုင်းကယံထားတဲ့အချင်းမျိုးငယ်လေးမရှင်တန်ခွင်ရသူဘဝမှာအေးတစ်ခါနှွေးတစ်ခါပေါ်ပြူပေးတဲ့သူရှိဘူးတဲ့မမြင်နိုင်တဲ့နာကခီးချက်မှာဒူးဒူးဖြတ်သားမယ်လို့အချင်းမျိုးနှွေးဟာတစားတစားမျိုးတွေဆန်းဆောင်တာတွေငါနဲ့ပေးနာမှာI pump you low Do you wanna tell my pretty mood of a do need a tea now เลย The yours and now lego tall low di a chain tension tan gay And now we see lee ha swing you la a tune are we ha
ငါတို့လည်းတစ်ခါမှလည်းမဝင်ဘူးကွယ်တောင်းကောင်းမတို့ဟိုကောင်းမတို့ตุ้ยบ่งเนี่ยยังจ่าเลยตู้มาเสิบีซีซีอะไรมาชื่อนี่ล่ะอะแต่เนี่ยเลยซู้ยังอ่ะเนาะลูนาเดียวได้มาท่าบาเลยอ๋อโอเคป่ะเสียจ่อหมองตองมามาเลยหมองอัจฉิสิกโกชาตุ้ยเกลุหมองอัตตาโอชีแลติงเกมี่จ้องดีไกเสียจริงแล้วใส่หม่องมาลงว่าไม่ใช่หรอกหม่องจองจ่ออัตตะเนี่ยอันเนี่ยผิดอ่ะมั้ยอธิผิดตัวมาหม่องยังจောက်ดิหม่องอลุยไม่ชอบแล้วมาแล้วจ่อเอ๋หม่องจองเนี่ยไม่ตีจองส่องบิหม่องเดียวแท้เอ๋ซิหนีไว้ปุ๊บล่ะกว่าที่ไกลแท้ที่ผิดละแม้ลูกมันตีเกราวะ
ငါလည်းငယ်ငယ်ငါလည်းလောဝတ်ထိတ်ခိုက်စေတဲ့စိတ်မရှိခဲ့ပါဘူးကြော်ရဲ့ငါတုန်နဲ့တိတ်တဆိတ်ချက်ခွင့်ရအောင်နဲ့အချိန်နဲ့နေပါပဲငါလည်းအရင်လိုပြန်နေပြီလို့မရတော့ဘူးလားကြော်ရဲ့ငါလည်းအရင်ချက်ပါတယ်